အင်္ဂလိပ်ရောအလုံးပဲမြင်္ဂလာပါ Anime Mas Anime ကနေကြည့်နေစုစုလိုက်ပါတယ်ကျွန်တော်ညနေစက်ပြီးမှ Anime ကတော့ Gogo High <laughs> School ရဲ့ Episode 4ပဲဖြစ်ပါတယ် Episode 4ရဲ့အစမှာတော့ Gogo High School ရဲ့သူနာပြုနှစ်ယောက်ဖြစ်တဲ့ Heal နဲ့ Sign က Online ကနေ166နိုင်ငံမှာရှိတဲ့ Gogo High School ရဲ့ပြိုင်ပွဲဒီကိုပြန်ပွဲရဲ့ Final လေးရက်ကိုကြည့်နေပေးခဲ့တယ်သူတို့တွေကတော့လာရောက်ဒါတိုင်းပညာရှင် Yumira Karate ပညာရှင် Han Dae Wi Taekwondo ပညာရှင် Jin Mori နဲ့ brazil နဲ့ညညချူဂျေစုပြညာရှင်ဂျွန်ဂျေဟီရိုပဲဖြစ်တယ်ပရမဆုံးပွင့်ကတော့မီရာနဲ့ဒယ်ဝီတို့ရဲ့ပွဲဖြစ်ပြီးမီရာကတော့ဒယ်ဝီကိုငါထားတိုင်းဘယ်လောက်ဂျန်လဲဆိုတာကိုပြမယ်လို့ပြောတော့ဒယ်ဝီလည်းကြောက်ပါတယ်ဆိုပြီးပြန်ပြောနေခဲ့တယ်မူရီကတော့နှစ်ယောက်လုံးနဲ့ချကြင်လို့နှစ်ယောက်လုံးနိုင်ဖို့အတွက်ဆူတောင်းပေးလိုက်ပြီးမီရာနဲ့ဒယ်ဝီကတော့မူရီကလမ်းထဲကမထောက်အောင်နေတာကြောင့်ရှက်ပြီးဒီကောင်းကိုမသိဘူးဆိုတော့အထာနဲ့ထွက်သွားခဲ့ကြတယ်အဲနောက်မှာသူတို့သုံးယောက်ရှေ့ကိုကာဒစီကထိုးရက်လိုက်ပြီးအဲကားတဲကနေလူတယောက်ကထွက်လာခဲ့ကအဲလူကမီရာကိုကြည့်ပြီးငါဘဝကမင်းနဲ့တွေ့ရဖို့ဖြစ်တည်လာတာလို့ပြောကမီရာ ဝတ်ခဲ့ကြရတယ်။အဲနောက်မှာမီရွာရဲ့ဝန်ကွယ်ညီမလည်းနမကြီးဒါတိုင်းမြတ်ရှင်ဖြစ်တဲ့ဆွန်ဂျင်းကသူ့မကိုမြေမြင်းချင်းချိုက်သွားလို့ဝန်တာနေခဲ့ပြီးမီရွာနဲ့ဆွန်ဂျင်းကသူ့နဲ့လက်ထပ်ရင်လာရောက်ဒါတိုင်းကိုနာမည်ကြီးအောင်လုပ်ပေးမယ်လို့ကတိပေးထားတာကြောင့်လက်ခံလိုက်တယ်။အဲနောက်မှာအတိတ်ကိုပြန်တွေးပြီးသူ့ဖေဆောင်သွားပြီးတဲ့နောက်မှာသူ့ရဲ့ဦးလေးကလာရောက်ဒါတိုင်းချောင်းကိုဆက်ဖွင့်ပေးမိတယ်။သူ့ဦးလေးကညံပြင်းတာကြောင့်လူတွေကထွက်ကုန်ကြပြီးလာရောက်ဒါတိုင်းချောင်းနဲ့ပြစည်းလာခဲ့တယ်။ အရာကြောင့်မီရွာကသူကိုတိုင်းလာရောက်ဓာတိုင်းကိုနာမည်ကြီးအောင်လုပ်မယ်လို့သုံးဖြတ်လိုက်ပြီးတဖက်မှာမီရွာရဲ့ဦးလေးကစောင့်ခြင်းကိုဘာလို့မင်းလို့နာမည်ကြီးတယောက်ကငါတို့မကိုလက်ထပ်ချင်နေတာလဲလို့မေးတော့စောင့်ခြင်းလည်းမီရွာကအများနဲ့မကြည့်လို့ချိန်တဲ့တဲ့ကြောင့်နဲ့လာရောက်ဓာတိုင်းကိုစိတ်ဝင်စားလို့နောက်ငါးနေတွင်မှာလာရောက်ဓာတိုင်းကိုအိုလံပစ်မှာပါပအောင်လို့ပြေးမယ်လို့ပြောလိုက်တယ်။အဲနာမှာဘာကာဆိုင်မှာမော်ရွေးနေတဲ့မော်ရီကဘေးလူစီကနေမီရွာလက်ထပ်တော့မယ်ဆိုတဲ့တဲ့ရင်ကိုကြာပြီးမီရွာစီကိုသွားခဲတယ် မီရာကသူ့အိမ်လေးစာကိုဘလို့သိတယ်လဲဆိုပြီးမေးတော့မိုရီကကောဟိုက်ကျူရဲ့ young စီကနေလို့ပြောလိုက်ပြီးနင်ကမင်္ဂလာဆောင်ပြိုင်ပွဲကထွက်ပြီဆိုရင်နင်းရဲ့လိုက်အောင်သားတိုင်းကိုအမကြီးအောင်မလုပ်တော့ဘူးလားလို့မီရာကိုမေးလိုက်တယ်။မီရာကတော့ငါ့ရဲ့သားတိုင်းကြောင့်ပဲငါကိုယ်တိုင်လည်းထားရတာလို့ပြောလိုက်ပြီးနင်ကဘာမှမဆိုင်ဘူးလို့ပြောကမိုရီကိုကန်ထုတ်လိုက်တယ်။ဒါပေမဲ့မိုရီကအရှော့မပေးဘဲခောက်ဆွဲလိုက်ပို့နေတဲ့ WC ဖုန်းဆက်လိုက်ပြီးမီရာကရိုးတကျလက်ထတာဟာမတင်ပါဆရာကောင်းတယ်လို့ပြောရင်မဟုတ်မှလွဲရောစုံချင်းကမီရာကိုလှည့်စားပြီးတစ်ဖက်နိုင်ငံကိုရောင်းစားဖို့ကြံနေတာဖြစ်မယ်လို့ပြောလိုက်တယ်။ တယ်ဝီကတော့မင်းဆက်ကားတွေကြီးတာများနေပြီလို့ပြောလိုက်ပြီးမော်ရီလည်းမိရွားကပျော်နေတဲ့ပုံမပေါ်ဘူးလို့ပြောတော့တယ်ဝီကသူများကိစ္စကိုဝယ်မပါဘူးပြောပြီးဖုန်ချလိုက်တယ်။လက်ထပွဲနေ့ကိုရောက်တော့မိရွားကမိကွက်တွေပြင်ဆင်ပြီးသူညမစုမီကလည်းသူဘလောက်လာကြအောင်ပြောနေခဲ့ကသူဦးလေးကတော့မိရွားငငယ်လေးခနဲ့ကအလားအပါတွေကိုစွန့်လွတ်ပြီးလားရောက်ဓာတိုင်းတုတ်တက်ဖို့အတွက်ပဲစိုးစားနေတာကိုသိတာကြောင့်မိရွားကလက်ထပွဲလို့တော့ကိုမပြောဘူးဆိုတာကိုချိန်မိတယ်။အဲဒါကြောင့်စုံစင်းကိုမိရွားနဲ့လက်မထပ်ဖို့တဝတော်မှန်နေခဲ့ပြီးသူကမိရွားရဲ့စိတ်ဓာတ်ကိုလိษาပေးမဲ့မိရွားကခလေးပဲရှိသေးတာကြောင့်ပျော်စေခြင်းချောင်းပြောတယ်။အဲချိန်မှာမိရွားကရောက်လာပြီးသူ့အိမ်မက်ကမချ စိမဘူဘူနဲ့သူကစွန်ချင်းကိုအုံချပြီးလားရောက်ဓာတိုင်းကိုနေမယ်ကြီးအောင်လုပ်မယ်လို့ပြောလိုက်တယ်။စွန်ချင်းကတော့သူ့ကိုစိတ်ကြိုက်သုံးချနိုင်ကြောင်းပြောလိုက်ပြီးအဲ့ဒါကိုကြည့်နေတဲ့မီရဝညီမလည်းမီရော်ကချစ်လို့လက်ထပ်တာမဟုတ်ဘူးဆိုတာကိုသိသွားခဲ့ကမီရော်ရဲ့စိတ်ကိုမကြိမ်မိခဲ့တာကြောင့်ဝမ်းနေပြီးငိုနေခဲ့တယ်။အဲ့ချိန်မှာစုမူရဲ့ဘေးမှာထိုင်နေတဲ့မူရီကဖြစ်ချမ်းကုံစင်ကိုသိသွားခဲ့ပြီးလက်ထပ်ပွဲဖြတ်ဖို့အတွက်ခမားတဲ့ကိုဝင်ဖို့ကြိုးစားတော့အဆောင်တွေကသူ့ကိုဖိတ်စာမပါရင်ဝင်လို့မရဘူးလို့ပြောကဝန်တားကြတယ် အရာတံမိုရီကထပ်သွေးချင်အောင်စောင့်ပြီးသူတို့ငယ်ချင်းဒုက္ခရောက်နေပြီလို့ပြောကပြေးဝင်မှုဂျူစားတော့အဆောင်တွေကစကားထဲမမြင်ရရင်လက်ပါရလိုက်မယ်လို့ပြောကမိုရီကိုညိုက်ဖို့ပြင်တယ်တဖက်မှာတော့စွန်ချင်းလဲသူ့ရဲ့အဖက်ကအောင်ဆောင်ပြောဖို့အရဆိုရင်မီရာရဲ့တတတာတာကခေါကူတော်တတ်နိုင်ပြီးမီရာကအက်ဓာရဲ့အစွမ်းကိုတောင်းနိုင်နေသူဖြစ်တာကြောင့်သူကလက်ထခွင့်ရဖို့ဂျူစားခဲ့တာပဲဖြစ်ကမီရာကသူ့လက်ကိုတွဲလိုက်တာကိုကြည့်ပြီးဖိတက်နေခဲ့တယ်မိုရီနဲ့အဆောင်တွေကိုသူပြန်လုံရင်တိမ်မဆိုးတာကြောင့်ရှောင်းမဲရှောင်းနေခဲ့ပြီးအဆောင်ကညိုက်ဖို့လုပ်နေတုန်းဒေဝီကရောက်လာကကပေးခဲ့တယ် မောရီလည်းဒေဝီရောက်လာတော့ပြောသွားပြီးဒေဝီလည်းသူ့ကိုလိုက်ရိုက်တဲ့အဆောင်ကိုတွန်းလိုက်တယ်။အဲ့ဒါကြောင့်အဆောင်นี่အကုန်လုံးမေ့လဲသွားပြီးမောရီကတာမန်လူတွေကိုအဲ့လောက်ကြီးမလုပ်ရဘူးလေလို့ပြောတော့ဒေဝီကငါကတွန်းရုံပဲတွန်းတာဟာလို့ပြန်ပြောလိုက်တယ်။အဲနောက်မှာသူတို့နှစ်ယောက်လက်ခမ်းမထဲကိုဝင်လာပြီးလူတွေကဝိုင်းကြည့်နေတော့မီရွာကိုထဲ့နေပါလေလုံနေတာနဲ့နင်းတဲ့အပုံစံတွေကမလိုက်ဘူးလို့ပြောလိုက်ပြီးစွန်ဂျင်းကလည်းသူရဲ့အဆောင်นี่လက်ချနေတာကိုမြင်ပြီး စတောတုံးကြတဲ့ကောင်ကြီးငပောင်းကောင်ကိုတော့မထိနိုင်ဘူးလို့ပြောလိုက်ပြီးသူရဲ့သားကိုရှူကကုတိုင်းဝင်ချတယ်ဒေဝီကသားကိုတားလိုက်ပြီးမိုရီကိုတွားခိုင်းကမိုရီလည်းမိရဝစီကိုတွားပြီးဒါကနင်းဖြစ်စေချင်တဲ့ရှာလားနင်းတို့လာရောက်တာတိုင်းကအလောက်တောင်ရေကြီးလာလာလို့ပြောလိုက်တော့ မီရွာလည်းလားရောက်ထားတိုင်းအတွက်သူမရဲ့အလှပရီအခြေကြီးတွေကိုစွန်လွှတ်ခဲရတာကိုပြင်းပြင်းရောက်ပြီးတန်တန်းကားနဲ့အကျွေးတွေဝိုင်းနေတာကြောင့်"နင်ဘာမှမသိပဲနဲ့ငါ့ကိုဆက်ကြည့်လာမလုပ်စမ်းနဲ့လို့ပြောကမိုရီကိုထိုးလိုက်တယ်။မိုရီလည်းမီရွာရဲ့ထိုးချက်တွေကိုကာနေရင်း"နင်ကတော်လို့ဒီကောင်းရဲ့အကူကြီးကိုမပါပဲလားရောက်ထားတိုင်းကိုနေမယ်ကြီးအောင်လုံးနိုင်တယ်လို့ပြောတော့မီရွာကဒိတ်သွားတဲ့သူ့ရဲ့အဖေကိုတရေရကမိုရီကိုဗစက်ပိတ်ထားဖို့ပြောပြီးထိုးလိုက်တယ်။ဒါပေမဲ့မီရွာရဲ့ထိုးချက်ကိုသူ့ဦးလေးကဝင်ခံလိုက်ပြီးမီရွာကို"မင်းရဲ့အဖေလေမင်းတို့ဖြစ်နေတာကိုမြင်စင်မှမဟုတ်ဘူးလို့ပြောကအတူတူစူးစမ်းကြရအောင်လို့ပြောတော့မီရွာလည်းမျက်ရည်တွေကျ ကိုနေလုပ်လို့ပြောလိုက်တော့မီရ၀လည်းစောင့်ချင်းကိုတောင်းပန်လိုက်ကသူလည်းလက်မထချက်နေလို့ပြောလိုက်တယ်။အဲမှာစောင့်ချင်းလည်းကြီးလိုက်ပြီးနင်းကိုဘသူကလက်ထချက်နေလို့လဲလာရောက်တာနဲ့လာရောက်တာတိုင်းကိုဆက်ခံမဲ့သူကိုရှားရင်ပြ ё လို့ပြောကသူနောက်ကနေအကောင်ကြီးကောင်ထွက်လာခဲ့တယ်။အဲအကောင်ကြောင်တိုက်လဲဖြိုချသွားပြီးစောင့်ချင်းကတော့မူရီတို့ကိုတိုက်ခိုက်နေခဲ့တယ်။အဲချိန်မှာမီရ၀ကအရှိကနေဝင့်ခံလိုက်ပြီးသူ့ရဲ့ဒီကတ်တိုက်ွက်တွေကိုတုံးကစောင့်ချင်းကိုအလဲထိုးလိုက်တယ်။ကိစ္စတွေအလုံးပြီးသွားတဲ့နောက်မှာတော့မီရ၀လည်းမူရီတို့ကိုခေါ်လိုက်ပြီးကျေးဇူးတင်စကားပြောဖို့လှုပ်ပြီးမှအဆက်လုံကအတန်ငါထွက်မလာခဲ့ဘူး။အဲဒါကြောင့်မူရီကနင်းကိုဒေါက်တောင်ကဲထားတာ ကျေဇူးတင်စကားလေးပါလို့ပြောပါအောင်လို့ပြောလိုက်တော့မီရွာလဲဒေါသထွက်သွားပြီးနင်းကိုဘာသူမှမခေခိုင်းဘူးလို့អော်ပြောလိုက်ရင် အဲနောက်မှာတော့ဆေးရုံမှာရှိတဲ့ဒေဝီရဲ့တငယ်ချင်းရောကဟာအချင်းနေပိုဆိုးလာခဲ့ပြီးဒေဝီလဲစိတ်ညစ်နေခဲ့ကာအလွတ်လုံနေတော့သူ့ကိုရန်ဆာခဲ့မှုတဲ့တုံးကောင်ကမိန်းကလေးငယ်ချင်းကမချခင်တိတ်တော့မှလို့ပြောလိုက်တာကြောင့်ဒေဝီလဲဒေါသထွက်ပြီးသူတို့ကိုထိုးလိုက်တယ်။နောက်တနည်းရောက်တော့မူရီကအေးရထနောက်ကြလို့မီရာနဲ့ဒေဝီတို့ရဲ့ပွဲကိုအမြှီးကြည့်ဖို့အတွက်အမြန်ပြေးနေခဲ့ပြီးဇုံထဲကိုရောက်တော့မီရာကိုသွေးနဲ့ထွက်တဲ့အထိထိုးနေတဲ့ဒေဝီကို追လိုက်ရကဒေဝီလဲမူရီကို追တော့မှနှုတ်ဆက်ပဲဖိုင်နယ်မှာတွေ့မယ်လို့ပြောပြီးထွက်သွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရတယ်။